No, Luba Ness, I didn't get a penny. Some will send me over. Thank you.
Before I stand and speak, please let me introduce myself. My name is Gome. Many of my friends know me as Love. I'm a person who was born and grew up in this camp. I also come from a very complicated family. It means very, there is no permanent base. ပေးပွဲမှုဖဲနောက်သူဒီဟောလို့ပြီးခါဆိုတော့ဒီစားတဲ့ကျွန်တော်တို့လူကြီးမြင်းများအဲ့ဒီတော်များနဲ့ဆက်ဆံမများမိဘများကျွန်တော်ကျောင်းသားများအားလုံးကိုပြီးခလာပါလို့ပြောရှင်ပါတယ်ဘူပေါင်းပါဝေးပေးတဲ့အရာပဲကိုယူဝါသပြီးတယ်ဆိုတော့ပြီးတော့မှလည်းအရာလည်းပြောတယ်အရှင်မလည်းကျွန်တော်တို့ဒီဝူကြီးတယ်ဆက်ဆံမလည်းဆက်မကြီးတယ်ကျောင်းသားမင်းပြီးကျွန်တော်တို့ဒီ My name is Matthew.